အားလုံးမင်္ဂလာပါဗျာ။ဒီနေ့စနေရ8လ2024လဲနာနေ့နေ့လေ3:55မိနစ်ခန့်ချိန်တပည့်တော်ပူဇော်တော် The Questions of Kimilinda Milinda Pinya မင်းဖြင့်ပူဇော်ချက်116စတင်ပူဇော်ဖတ်ကြားပေးပါတော့မယ်ဗျာ။ Online မှာကြည့်ရှုလေ့လာကြကုန်တော့ညီငယ်ညီမငယ်များအားလုံးလည်းပဲမင်္ဂလာပါ။အားလုံးကိုစိတ်နှပြချမ်းသာချမ်းသာကြပါစေလို့ဥစွာဆုတောင်းပတနာပြုပေးပါတယ်ဗျာ။ရန်ပေါ်ကြကြအပိုင်းဘလောက်ရောက်ပြီလဲ116စာမျက်နှာအပြင်ဘိုက်တော့စာမျက်နှာ90မှာရှိပါတယ်အင်္ဂလိပ်စာမျက်နှာဘလောက်မှာရှိတော့အင်္ဂလိပ်စာမျက်နှာ100ခွန်ဟလားတက်တော့များခွန်မှာရှိတယ်ဘိုက်တော့စာမျက်နှာ71ပေါ့အဲ့မှာနိဗ္ဗာန်လဗနပညာဆိုတဲ့အလေးပေါ့အဲ့လေးလန်တာပါဠိတော်လေးတွေ့ရနော်အဲ့မှာနိဗ္ဗာန်လဗနပညာဆိုတာကနိဗ္ဗာန်ရခြင်းမရခြင်းပေါ့နိဗ္ဗာန်ကိုရနိုင်မရနိုင်စတဲ့ပြဿနာပေါ့ဒါမှမေကုန်းမေးပါနော်အပါဠိတော်လေးကတော့ပို့ရှင်းတယ်ဘရာဇာဘန္ဒိနာဂဒေနာသဗ္ဗေဝါလဗ္ဗန္တိနိဗ္ဗာနံတိအဲ့ဒါပြောတာနိဗ္ဗာန်ကိုလူတိုင်းကရနိုင်တာဆိုတော့နာခောမာရာဇာတပ်ပေပါလက်ပန်တိနိဗ္ဗာန်နဲ့လူတိုင်းကနိဗ္ဗာန်ကိုမရနိုင်ဘူးလို့ပြောတယ်။အဘိဇာခောမာရာဇာယောတံမပရိပန္နောအဘိညေယဓမ္မံအဘိဇာနာတိ။နော်ပရိညေယဓမ္မံပရိဇာနေယတိပါတပတ္တမေပဇဟတိဘာဝေတပတ္တမေဘာဝေတိသစ္စိကာတပ်ပေဓမ္မေသစ္စိကရောတိသောလက်ပန်တိနိဗ္ဗာန်နံတိဒါလေးပါပဲเนาะဒါလေးကိုတပည့်တို့ဘာသာပြန်ကြမယ်ဒကင်းစတာဘန္နရေဘနာဂစေနာဒူအောမန်စဘရိစိနိဗ္ဗာန်ဒကင်းစเนาะဘယင်ဘယ်ဘယင်တို့မိလနာဘင်ကြီးကမေးတာပါဘန္နရေဘနာဂစေနာတဲ့အရှင်မယနာဂစေနာအောမန်စလူသားအလုံးပေါ့တရဝါအလုံးမပြန်လိုက်เนาะလူသားအလုံးမပြန်လဲပဲAll man ဆိုတာကမန်ကိုဒီနေရာမှာတတ္တဝါတွေယူလို့ရတယ်။ All man တတ္တဝါအလုံးကတဲ့နိဗ္ဗာန်နိဗ္ဗာန်ကိုဒုရိစီဆိုတာကရနိုင်လားရောက်နိုင်လားပေါ့အဲ့လိုပြောတာနိဗ္ဗာန်ကိုရမလားမျက်မှောက်ပြုနိုင်လားပြောတာ။ရိစီဆိုတာလက်ခံရရှိတာပေါ့နော်။ Not us okay. Okay ပြင်းမြင့်မြတ်တဲ့ Not us ဆိုတာကတတ္တဝါတိုင်းပေါ့ပုဂ္ဂိုလ်တိုင်းပေါ့သတ္တဝါတိုင်းပုဂ္ဂိုလ်တိုင်းကနိဗ္ဗာန်ကိုတော့ရမှာမဟုတ်ဘူးအဲ့လိုပြောတာမလားအဲဆိုရင် better he who so ဒါပေမဲ့ but he who was righteously who admit those condition which ought to be admit but sees clearly those condition which ought to be clearly perceived Abandons those conditions which ought to be abandoned. Practice himself in those conditions which ought to be practiced. Realize those conditions which ought to be realized. He receives Nibbana. Kuna bari do daima phakete daime. Not as okay so aga tadawa dai bo lu dai ya do Nibbana ko ya nai ma mho bu de bat da baime lo. Now he who was righteouslyနော် righteously ဆိုတာကမမှန်ကန်ကန် who was ကရှောက်လန်းတဲ့သူပေါ့နော်အမှန်မမှန်ကန်ရှောက်လန်းသူအဲ့လိုပြန်မယ်ဒီမှာပြီးတော့ who admits those condition which ought to be admit အဲ့မှာနော် admit ဆိုတာကဒီမှာဝန်ခံတယ်ပြောကြတယ်ပေါ့နော်တမ္မာပရိပန္နောဆိုတာမမှန်တော့ဒီကောင်းစွာသိတယ်ရတယ်အဒမစ်ကိုကောင်းစွာသိတယ်ပြန်နိုင်ပို့ကောင်းမယ်နော်ဝင်ခံတယ်ကောင်းစွာသိတယ်ပေါ့သိတယ်လို့ဝင်ခံတယ်ပြောတာအဲ့လိုမှတ်လိုက်အာသိသည်ပဲပြန်လိုက်ရရနော် he who admit those condition which ought to be admit ပေါ့
Opt to be ဆိုတာကသင်တော့ဗော opt to be wish ဆိုတာဆိုတော့ဆိုတော့ကျွန်တော် wish opt to be အဲ့မဲဆိုတာကတည်တင်းသိထိုက်တယ်ဆိုတော့အဲ့လိုပြောတာတည်တင်းသိထိုက်တော့အဲ့လိုပြန်လိုက်မယ်နော်သောကွန်ဒီရှင်အဲ့ဒီတရားတွေပေါ့အသေးစိတ်နဲ့တရားတွေပေါ့နော် wish up to be at a method အသေးစိတ်သိထားတယ်ဆိုလေတဲ့သောအဲ့ဒီကွန်ဒီရှင်အဲ့ဒီအခြေအနေအဲ့ဒါကဘာလဲဆိုတော့အဲ့ဒီအသေးစိတ်သိထားတဲ့ဒုက္ခသစ္စာအခြေအနေကိုပြောချင်တာသူကဒုက္ခသစ္စာတွေကိုလည်းပဲ who at a method ဆိုတာသိတော့အချက်ပေါ့နော်သိတော့သူနောက်ကသွားမယ်နောက်ကသွားမယ် passive clearly though condition wish up to be clearly passive အဲ့မှာလည်းပဲ wish up to be clearly passive ဆိုတာ clearly ဆိုတာကရှင်းရှင်းလင်းလင်း wish up to be passive ဆိုတာကပိုင်းခြား၍သိတယ်ပြန်မယ်နော်နော် wish up to be clearly passive ဆိုတာကရှင်းရှင်းလင်းလင်းပြပြသားသားပေါ့ပိုင်းကြရဲ့တည်တည်သည့်ဆိုလဲဒုက္ခ condition အဲ့ဒီတရားတွေပေါ့အဲ့ဒီအခြေအနေအဲ့ဒီတရားဆိုတာအဲ့ဒုက္ခသစ္စာတရားကိုပဲပြန်လိုက်ဒုက္ခ condition အဲ့ဒီဒုက္ခသစ္စာတရားတွေကိုလည်းပဲတဲ့ clearly ရှင်းရှင်းလင်းလင်းတင်းတင်းမြင်းမြင်းနော်ဟီဟူပေါ့ပါစီပေါ့တည်တယ်ဆိုလဲသူနှချက်ပေါ့နော်နှချက်ရှိသွားပြီနောက်ထပ်သွား abandon those condition wish up to be abandon အမ abandon ဆိုတာကလိနဲ့တူတယ်ရှောင်ကျင်တယ်ဆိုတော့ဒီလိုပြန်မယ် wish up to be abandon ရှောင်ကျင်တဲ့တော့ဒီနေ့ပြပယ်သွားလို့ပြန်လိုက်မယ် abandon ဆိုတာရှောင်နေပယ်တယ်ပေါ့နော်အဲ့တော့ wish up to be abandon ပယ်သွားအဲ့လိုပဲအတော့ရှောင်းခြင်းအတော့သမုဒိယသစ္စာပဲတည်ဆိုတော့ sorry ပဲတည်ဆိုတော့ဒုက္ခနိချင်းအဲ့ဒီအခြေအနေတွေအဲ့ဒီသမုဒိယသစ္စာတရားတွေကိုလည်းပဲ abandon he who ပေါ့ abandon ရှောင်းခြင်းတော့ပဲတော့ပြန်ပြောကြည့်နော် wish up to be abandon ဆိုတာပဲအတည်ဆိုတော့တနည်းပြရှောင်းခြင်းအတော့သောကွန်ဒီရှင်အဲ့ဒီရှောင်ကျင်သောတရားတနည်းဖြင့်ပယ်သောသမုဒယသစ္စာတရားတွေကိုလည်းပဲတဲ့ဟူအဘန်ဒန်ဆိုပါတော့ရှောင်ကျင်သောနောက်တစ်ခုက British hamster in the condition which ought to be practice which ought to be practice ဆိုတာက practice ဆိုတာလေ့ကျင့်တာတနည်းဖြင့်ပွားများလည်းပြန်လို့ရတယ်အဲ့လိုပြန်မယ်နော်လေ့ကျင့်တဲ့ဆိုတာဒီမှာပွားများလည်းပြန်မယ် wish up to be practice ကပွားများအပ်တယ်ဆိုတော့ပွားများအပ်တော့တဲ့ in those condition အဲ့ဒီအခြေအနေဆိုတော့အဲ့ဒီအခြေအနေအဲ့ဒီတရားဆိုတာကမဂ္ဂသစ္စာတရား now wish up to be practice လေ့ကျင့်ရမယ်ပွားများရမယ်ဆိုတော့တဲ့ in those condition အဲ့ဒီမဂ္ဂသစ္စာတရားတွေမှာလည်းပဲ practice himself ဆိုတာကိုယ်တိုင်ပါများတော့ပွားများအပ်တော့ကိုယ်တိုင်ပွားများတော့ဟီးပေါ့သူပေါ့ရပြီနော်နောက်မှာ realize the condition wish up to be realize wish up to be realize ဆိုတာက realize ဆိုတာသဘောပေါက်တာသိတာတနည်းပြမျက်မှောက်ပြုတယ်လို့ပြန်လို့ရတယ်အဲ့လိုပေါ့ wish up to be realize ဆိုတာမျက်မှောက်ပြုအပ်တော့ those condition အဲ့ဒီအခြေအနေမျက်မှောက်ပြုရတဲ့ဆိုတာဘယ်အခြေအနေလဲဆိုတော့ those condition ဆိုတာကនិរោធသစ္စာကိုပြောတာ wish up to be realize ဆိုတာမျက်မှောက်ပြုအပ်တယ်ဆိုတော့သောကွန်ဒီရှင်အဲ့ဒီနိရောဓသစ္စာတရားတွေမှာလည်းပဲ realize ဆိုတာကမျက်မှောက်ပြုပြီးတော့မျက်မှောက်ပြုတော့ he ဘောအဲ့တော့ he who ဆိုတာအဲ့မျက်မှောက်ပြုတော့ he သူအဲ့ဒီသူတဲ့ he receive နိဗ္ဗာန်အဲ့ဒီသူကပဲနိဗ္ဗာန်ကိုပါတော့ receive ဆိုတာပါတော့ရောက်မယ်နိဗ္ဗာန်ကိုရတယ်ပြောတာနိဗ္ဗာန်ကိုမျက်မှောက်ပြုတယ်ပြောတာနော်
Very good. Nagasena, kau mabih, asyamia, nagasena. Sebab ni, nih bangko luaran yang mewah ni, bu, pernah mahu tuan pelajar ka. Pabila sebab, nanti ye deh baru, doa jasa le siapa muda, doa jasa lu le baru, pernah mahu tuan, ada mesra wengan bia, dia mabih, dia lu dah wengan apa, no, pernah mahu tuan, he, no, who was the righteous and who admit the condition which ought to be, ada mesra ka. Tak wengan lah, tiada wengan lah. Dah doa tu salo, tiada liat wengan lah, tiada liat piora bo. Alam bo, dah doa baru. Basi clearly doa kunci, which ought to be clearly basi so baru. Doa tu sama bay bayu dah do. Tuah seju biar tiada, panca tiada bo. Alu, dah kah doa tu sa sebel, alu tiada duri bo. Pini lepas abandon doa kunci, which ought to be abandon, syawiyah mesra baru. No, temudah tu sama lah. Payah met temudah tu sa oleh berada, temudah tu sa lo tiada. Dah doa baru. Practice him in those conditions which ought to be practiced by Babero. Legia me, Bamia, Messer, Batesaro. Magazes are the Malebe, Bamia, Bamia, the Bidama, realize those conditions which ought to be realized. Miamabua, Messer, Bediaro. Niratas are the Malebe, Miamabu, they do. He received Nebana, Ipo go bed, and Neban Guyami. Bedigo, Nagasena, Kamabi, Ashimbia, Nagasena, Alibura, no? Narugadua. Naruga, Badido, Jamia. Cibau. Nah, pada itu lihat boh biro ni cembam yang boh biro sen luar deh, boh di luar deh, boh alu pula, no. Pada itu mah bapa leh sura cilai. Nampak ni mana tukar sana na penya, tu lah. Tuah ni mana tukar tu ni mana cendera ku sana na. Tidaklah, mesti tidaklah sudah boleh memilih meme, nampak megon lebo, alih pada, no? Alih dah cakap dah kalah pagi, bapa apa malam? Raza ha? Bani naga di na yo, nala beri nih bane, sanari do, tukan nih bane di, ama maraza, yo nala beri nih bane, sanari do, tukan nih bane di, dobi dobi. Tapi, ada dia nama baris dua sini ni. Bani naga di naa, cem pihak naga di naa, ada yau cintu di, nih bane, nih bane cinta aku, nala beri mehau. Toh, adi nih bane cinta aku mehau tuah. No, tukan nih bane, nih bane ye, tukan cinta aku gore, zanai, tidi boh, tidi lalu, alih boda. Nih bane orang mehau, adi nih bane mehau tuah, nih bane ye cinta aku, tidi lalu boda. No. Nadukah, ama marasa yo nala beri nih bane, zanari doa tukan nih bane bo, alih pada, no nih bane wo meyabu dah me, nih bane ye cendera gudi deh bo, no si mian mian jadah bapir so, meima ro masih meima ye bapir ro, kau yo sojo deh gudi lalu me bapir ro, gudi deh belo gudi dah, nih bane sorry bapir meima le masih bane belo doa gudi dah, ushi, nih bane Mereka, nampaknya macam ni, usia ibu malam beli sama. Usia ini, mereka ni tu kurang beliau. Usia ini, ya. Di masa ni mah beli, no, bukan beli apa. Bani naga tu, naya orang la beri nampaknya, zaman itu tu kan nampaknya di, ama marasa tu beli. Bah beli ni sebab. No, nih bangku meyabu buat apa dah? Nih bangku meyabu, nih bang tu lah mati buat tau. Meyalam meyabu, mati lem mati buat ni. No, nih bang ya cinta gue, ada waktu ni lah. Mereka kata lo, luar biasa ini lo, ama marasa le, betul apa dia lo? Tiada lo betul apa dia lo? Mila ina punya apa? Mila ina, Naga deng. Loba, biar loba, ye biar loba, betul. Naga deh na bapa. Naga deh na, begini lah, baru. Jangan biar. Naga deh na, mati lu biar baru. Naga deh na, mati. Biar milih. Bapa milih tu, nih bangku, meyabu, asyik meyabu lah. Meyabu biar. Nih bangku meyabu, dah men, nih bang di, tuat duka, lekan ya bapa, nih bang ni duka, betul duka nih bang ni bapa, nih bang kat cendera duka aku beli lu biar deh, dah aku. Tiada yang nalu beliau kata lo, esok dia di mana beliau pergi baru, ama marasa tu lo bapa lo. Tiada beliau. Nih bang ya,
နော်နိဗ္ဗာန်ကိုမရောက်ပဲမယ်နိဗ္ဗာန်မှာချမ်းသာဒုက္ခရှိတယ်ဆိုတာဘာပြောတော့သိတာလားမသိဘူးလားသိရလို့ပြောသိတယ်လို့ဘသွားဖြေတာတော့နာဂဒိန်နာဖေအထက်မေးမယ်ဦးချေကြီးတဲ့ဒီမှာတက်လာတယ်ခုအဲ့ဒါမေးနေပြီတက်လာတယ်ပေါ့ကွာဘိုးကြီးပဲတက်တယ်ဘသူတက်တယ်ပေါ့ဦးချေကြီးမိမရှိလားတဲ့မရှိဘူးဗျာမိမရဘူးလားတဲ့ဒီမှာပြောမယ်ဦးချေကြီးကမိမမရှိပါပဲလေနော်မိမတွေယူကြတယ်ကွာသူများတွေကအဲ့ဒါမိမတွေရဲ့အကြောင်းဦးချေကြီးသိလားတဲ့မိမမယူဘူးပဲနဲ့ဟမ်မသိဘူးခင်ဗျာတပည့်တော့မယူဘူးတော့မသိဘူးခင်ဗျာဩအဖေကမသိဘူးလားဟုတ်ဒီချင်းမှာပြောတယ်ဒီဥမာပဲလာမငါကောင်ကဒီဥမာပဲလာမအဲ့မှာရှင်ဘုရားဆွဲချက်ပနေမှာဟတ်တက်ွယ်ဟုတ်မေဥမာပေးနေတယ်လေနိဗ္ဗာန်ကိုမရောက်ဘူးနိဗ္ဗာန်ချမ်းသာကိုသိလားလို့မေးတော့ဗာပြောတော့သိရလို့ပြောတယ်ခင်ဗျာအရှင်မရဗျာပြောမယ်ဗျာဟောပေါ်မစားဘူးသားပါတော့ဟောပေါ်မစားဘူးတဲ့ဥဒ္ဓနေရှိတယ်သူများတွေဟောပေါ်သွားစားတယ်သွားစားတယ်ဆိုတော့ဟောပေါ်စားရင်ကောင်းလားမကောင်းလားတေးလားမတေးလားဆိုတော့ဘယ်လိုပြောမလဲဟောပေါ်ကောင်းလားမကောင်းလားဟောဒါမှကြည့်မယ်ဥမာပေါ်ရမတောက်ဘူးတဲ့ဥဒ္ဓနေအများကြီးတောက်ဘူးတဲ့လူရဲ့ရှိရင်ရှိလိုက်မယ်ဥမာရမတောက်ဘူးတဲ့သူပေါ့ဥဒ္ဓနေရှိတယ်နော်အများကြီးရှိတယ်ဒါအရက်ဒီကောင်းလားမကောင်းလားလို့မေးလို့ရှိရင်ဘယ်လိုဖြေကြတော့ဦးချိန်ပြောအရက်ကောင်းလားမကောင်းလားမေးရင်ဦးချိန်ဘယ်လိုဖြေရတော့အရက်မတော်ဘူးလေမှန်ပါဘာပြောတော့ဘယ်လိုဖြေမလို့စီးကရက်မတော်ဘူးကဲစီးကရက်လည်းမတော်ဘူးစီးကရက်ဒီကောင်းလားဆိုလားဆိုတော့ဘယ်လိုဖြေကြတော့ကောင်းတယ်လို့ဖြေကြရပါဗျာဟမ်ကောင်းတယ်လို့ဖြေကြစီးကရက်လေမှန်ပါအာလောပြောအရက်ကြတော့အရက်လည်းဘယ်လိုဖြေတော့ใจแต่ตัวก้าวเนี่ยลุผีมาดูก็ไปโดกะไปโดกะไปอะลอยไม่หยอดโกงกว่าโกงกว่าสลิปโกงกว่าโกงไม่ซาอูมาบอยนี่โกงไม่ซาอูโกงไม่ซาได้หลูไปเปล่าเหมือนโกงแล้วไม่ซาอูเป็นเนี่ยอะไรปล่ะไม่ตาบูดาเปล่าอ่ะกูอ่ะตาบูได้หลูเปล่าน่ะหมอบูมาๆอยากบูได้นิพพานอยากบูได้หลูเปล่าน่ะหมอบูเนาะมาๆอะกูอ่ะก็โกงไม่ซาบูสลิปไม่ตาบูอะแยสรากะမမနေပေါ်ပြောမယ်ဆိုမဆမ်းဘူးပေါ့မမြည်ဘူးမှန်ပါအဲ့ဒီပုံကိုယ်တွေကဘယ်လိုပြောမှာတော့ကောင်းတယ်ပြောတာဆိုမယ်ပြောမှာလားမတော်မတော်ဘူးတဲ့တော့မကောင်းဘူးပဲပြောမှာပါဗျဟင်မကောင်းဘူးပဲပြောမှာမကောင်းဘူးပဲအဲ့တော့နိဗ္ဗာန်မရောက်ဘူးတဲ့သူကရောနိဗ္ဗာန်မရောက်ဘူးတဲ့သူကတော့မကောင်းဘူးပဲပြောမှာတင်ဘယ်ရောက်မကောင်းပြောတာတော့နိဗ္ဗာန်ဟုတ်လားเออเดี๋ยวก็นัดรูปบอกมั้ยตะแยบ่อุ๊ยเฉยตะแยเหมือนปุล่ะเหมือนปุเปียตะแยไม่เหมือนปุเปียตะแยก็จောက်ล่ะตะแยจောက်ล่ะจောက်ดิอ๋อบาลบอกอ่ะล่ะอะไม่เหมือนปุเปียจောက်ดิบอกดิไม่ตาปุเปียเนี่ยก้าวเนี่ยบอกดิอกูแม้มาแล้วเว้ยไม่อยู่ปุเปียเนี่ยบาเป็ดอุ๊ยเฉยแม้มาไม่อยู่ปุเปียเนี่ยก้าวล่ะไม่ก้าวล่ะก้าวเนี่ยหรือบอกอ่ะไอ้ตัวไม่ก้าวหรือบอกด่าကောင်းတယ်ပြောတယ်ဟဲ့လားဒါမိမမရှိပဲတဲ့ဆိုတော့နိဗ္ဗာန်လည်းအရှင်မရမရောက်ဘူးမလားမမမရောက်ဘူးပဲနဲ့နိဗ္ဗာန်ကကောင်းတယ်လို့ဘယ်လိုပြောပြောရတာတော့ဆိုတော့နိဗ္ဗာန်ဒီချမ်းသာဒုက္ခကောင်းတာပါပဲဒုက္ခနိဗ္ဗာန်နဲ့ပေါ့ချမ်းသာဒုက္ခကိုပေးတယ်ဆိုတာကောင်းတာပါပဲဟုတ်ကဲ့အဖြေကြည့်တဲ့နိဗ္ဗာန်ကိုဘာပြောကောင်းတယ်လို့ပြောတာချမ်းသာတယ်လို့ဘာပြောတာတော့မရောက်ဘူးပဲနဲ့ဟွာဒီနာကျင်မှုတို့ဘာလို့အဲ့လိုမျိုးဒုက္ခဟွာတွေမရှိလို့ထင်နေ။ဟမ်အဲ့ဒါရေမရှိဘူး။မမမိမယူရင်ရောမရှိဘူးလား။ဖေ။မိမယူရင်ရောနာကျင်မှုတွေမရှိဘူးလား။ဟမ်ဖေ။ခုနပြောတယ်မိမယူရင်ကောင်းတယ်ပြောတယ်လေ။အဲ့ဒါနာကျင်မှုတွေမရှိဘူးလားလို့ဒုက္ခဆင်းရဲတယ်ခုနရှင်းမှပြောခဲ့တယ်။ဟောသားကျွေးမရကျေးဟွာရှာဖွေရတဲ့ဒုက္ခတွေမရှိဘူးလား။ရှိရဲ့အော်စီပါဥစားရှာပြီးတော့ရှာပွေကျွေးရတာလေသမင်းချက်ရင်းချက်တွေနဲ့ဒုက္ခတွေမရှိဘူးလားမမအဲ့ဒါဘာလို့ကောင်းနေပြောတာတော့ဟမ်မယူလဲမယူဘူးမမမျက်မြင်သက်တွေလည်းရှိတယ်လေစီပွားတွေရှာနေရတယ်ကိုမိဘတွေညီကိုမောင်နှမတွေအရှင်များရဲ့ညီကိုမောင်နှမတွေစီပွားမရှာဘူးလား
နော်သနတ်တန်လေးကြဘုံတန်လေးကြမှာပြေးလွှားပြီးတော့ရှာဖွေးနေရတယ်မလားအဲကောင်းလားလို့မိမယူတာအဲပြောတတ်ဘူးတည်းတော့အဲ့လိုရတယ်ဟောမပြောတတ်ဘူးမမမပြောတတ်ဘူးဆိုတာဘာပြောတာလို့မတူဘူးလေသူတို့ဘယ်လိုခေါ်မလဲအကြိုက်ချင်းတူမှာရောကောင်းသူတို့အဲ့ဒုက္ခတွင်လည်းနဲ့ချင်းနေကောင်းတယ်လို့ပြောတာဒုက္ခတွင်လည်းမနဲ့ချင်းတော့မကောင်းဘူးလို့ပြောတာဘယ်လိုဒုက္ခတွင်လည်းနဲ့ချင်းကောင်းတယ်လို့ပြောမှာဒုက္ခတွင်လည်းမနဲ့ချင်းမကောင်းဘူးလို့ပြောမှာဟုတ်လားဟုတ်ပါအဲ့ဒီမှာအနည်းဆုံးအဲ့မှာအရှင်ဘေးမှာကတ်နေတဲ့ကိုယ်တော်ကြီးတပါ့မေ့ကြည့်တယ်ကောင်းလားလို့မေ့ကြည့်တယ်ဘာပြောတော့မကောင်းဘူးပြမကောင်းဘူးဘလို့တည်တာသူတို့မရဘူးလို့ပြမရဘူးလို့တည်တာဦးရှိဖြေလိုက်အဲ့ဒါဦးရှိရောမိမယူရတာကောင်းလားမကောင်းလားဥပ္ပကမကောင်းဘူးလေဖေ။အရှင်မရရော။တတိယလည်းမကောင်းအောင်ဖေ။ယူမမယူပါ။ဟမ်။တတိယလည်းယူမမယူပါမကောင်းဘူးလေဖေ။အဲ့တော့နိဗ္ဗာန်မရောက်တော့ချမ်းသာဒုက္ခမရှိဘော။ဘယ်လိုပြောမလဲ။အဲ့ဘယ်လိုပြောမလဲ။အဲ့ဒါလေးစဉ်းစားလေ။အဲ့ဒါအိုင်ဒီယာပဲ။ဥရှိယူတာမက်ဆေ့ပေးတာပဲ။အိုင်ဒီယာတခုပေးတာ။နိဗ္ဗာန်နဲ့ဒုက္ခဆိုပြီးတော့ဒုက္ခနိဗ္ဗာန်နဲ့ဆိုပြီးပြောတာ။ဒါကြီးကမရောက်လည်းမရောက်ဘူးပဲနဲ့နိဗ္ဗာန်ကြီးကချမ်းသာဒုက္ခရှိရတော့ဘယ်လိုပြောရမှာလဲ။ဟမ်စဉ်းစားလို့ရလား။ဖေ။ရလား။မသိဘူး။ဒီတော့ကောင်းတယ်လို့ပြောရတယ်။ဘယ်ကောင်းတယ်ပြောတာရောနိဗ္ဗာန်ကပါရော။ဒုက္ခနိဗ္ဗာန်နဲ့တည်းတယ်ဖေ။အဲ့လေ။အဲ့ကောင်းတယ်လို့ပြောရတယ်။အဲ့လေဘာလို့ပြောတာရှင်မေကောင်းတယ်ဆိုတာ။အဲ့ဟာသူတော့ကောင်းနေပဲသွားမှာလေ။ဘုန်းကြီးဒီတယောက်မှကြတော့နိဗ္ဗာန်မလို့လောက်တောင်းမှာငရဲပဲတောင်းမှာပေါ့။ဟုတ်လား။ဟုတ်ပါကျဲတော့သွားရတော့နော်ဆက်ပဲကြည့်မယ်အဲ့မှာဒကင်းဆက်တော့ဗန္ဓရိပ္ပနာဂစေနာ that's who does not receive the nibbana no how happy the state nibbana is ဗန္ဓရိပ္ပနာဂစေနာအရှင်ဘုရားနာဂစေနာအဲ့မှာ who does not receive nibbana အဲ့ဆက်ပြန်မယ်နော် who does not receive nibbana နိဗ္ဗာန်ကိုပဲစီဆိုတာလက်ခံရယူတယ်တနည်းပြသိတယ်ပြန်လို့ရတယ်ဥဒ္ဒသနာနိုနိဗ္ဗာန်ဥဒ္ဒသနာရေစီနိဗ္ဗာန်နိဗ္ဗာန်ကိုမသိတော့နိဗ္ဗာန်ကိုမရောက်ဘူးတော့ပေါ့မသိတယ်ဆိုတာနိဗ္ဗာန်ချမ်းသာကိုမသိတာနိဗ္ဗာန်ရဲ့အရသာကိုမသိတယ်ပြောတာတနည်းပြပြောမှဆိုနိဗ္ဗာန်မရောက်ဘူးတာပေါ့ခုနပြောတိုင်းဆိုရင်နတ်လက်ပတိဆိုတဲ့သဘောမျိုးဆိုရင် he who does not receive nibbana နိဗ္ဗာန်ကိုမရောက်ဘူးတော့မရတော့သူကတဲ့နော်နိဗ္ဗာန်ကိုမရတဲ့သူက how happy a state nibbana is နော်နိဗ္ဗာန်နိဗ္ဗာန်သည် how happy a state is ပေါ့ဘယ်လိုမျိုးပြောစရာဘုံတစ်ခုပေါ့ပြောစရာအဖြစ်ပေါ့ဒဟိနုသူသိသလားပြောစရာသူကချမ်းသာလို့ချမ်းသာလို့ပြန်လဲရတယ်ပြန်ပြောပြမယ်နော်ပထမဆုံးပြန်ပြောမယ် he who does not receive nibbana နိဗ္ဗာန်ကိုမတည်တော်သူသည် how happy a state nibbana is nibbana သည်ဘယ်လိုချမ်းသာမှုရှိတယ်ဆိုတာကိုအဲ့လိုပဲပြန်လိုက်တော့ဒီခါလည်းပေါင်းပြီးတော့ dashi no အပေါ်မှာကြီးက dashi နဲ့ kino w no နဲ့ပေါင်းမယ် dashi no တဲ့သူသိနိုင်သလား nibbana ကိုမရဘူးတဲ့သူက nibbana သည်ဘယ်လိုချမ်းသာမှုရှိတယ်ဆိုတာကိုသူသိနိုင်လားလို့မေးတာမလားဒါလေးကိုမေးတာဥရှိအဲ့တော့ဘာပြောလဲဆိုတော့ yes he know is သူသိတယ်တဲ့နိဗ္ဗာန်ကိုမရဘူးတဲ့သူကနိဗ္ဗာန်ရဲ့ချမ်းသာကိုဘာပြောတာလဲ။သိတယ်လို့ပြောတယ်ဒါလေးပြောတာ။ Better how he can know that without he have received nibbana ။ဘယ်လိုဆိုလို့ရှိရင်ပေါ့ without receiving his receiving nibbana နိဗ္ဗာန်ကိုသူကိုယ်တိုင်မျက်မှောက်မပြုရပဲနိဗ္ဗာန်ကိုသူကိုယ်တိုင်မသိရပဲပြောတာ။နိဗ္ဗာန်ရဲ့ချမ်းသာပဲပြောရင်ပြော without his receiving nibbana နိဗ္ဗာန်ရဲ့ချမ်းသာသူကိုသူကိုယ်တိုင်မတိရပဲနဲ့တဲ့ how can you know that how ဘယ်လိုမျိုး can you know that ပေါ့အဲ့ that ဆိုတာအဲ့ဒီနိဗ္ဗာန်ဒီချမ်းသာဒုက္ခကိုပေးတယ်ဆိုပြီးတော့ how can you know သူဘယ်လိုသိတာလဲပေါ့နိဗ္ဗာန်ကိုသူကိုယ်တိုင်လည်းမရဘူးမရဘူးမရဘူးပဲနဲ့န
ိဗ္ဗာန်ချမ်းသာကိုသူကိုယ်တိုင်ဘယ်လိုသိတာလဲဟုတ်လားမလားခုနကပြောရက်ပေါ့ရက်လည်းကိုယ်တိုင်မသာဘူးပဲနဲ့ဘယ်လိုဖြစ်လို့ရက်ကိုကောင်းနေဆိုတဲ့ခွဲခြားနိုင်တာလဲမိမလည်းကိုယ်တိုင်မယူဘူးပဲနဲ့ဘယ်လိုမျိုးကောင်းနေဆိုတဲ့ခွဲခြားနိုင်တာလဲဟောပေါ်လဲကိုယ်တိုင်မစားနိုင်ဘူးစလိတ်လည်းကိုယ်တိုင်မသာဘူးကွမ်းလည်းကိုယ်တိုင်မစားဘူးဒါမျိုးတွေပေါ့ဒါပေမဲ့ဘလိုမျိုးသူတို့ကကောင်းနေဆိုတဲ့ဆိုတာခွဲခြားနိုင်တာလည်းပြောတာနော်ကြားပြီ Now then what do you think O king do though who has in if he has a nobby cross no how said then it is to have them cut off O king be me mian said now what do you think then minji ဘလိုသဘောရလဲဘလိုထင်လဲနော် do though who has a cut who has in if he has a nobby cut off တို့ထားလိုက်အောင်နော် who hands hand မှာ hands are let တွေအပြီးတော့ free ဆိုတာခြေထောက်ပေါ့ခြေထောက်တွေပေါ့လက်တွေခြေထောက်တွေကားတဲ့နော် who do have not be cut off အဲကိုပေါင်းပြမယ် who do the who the အဲ့ဒီပုံကို do ဆိုတော့ရှိတော့ပေါ့ဘာလဲဆိုတော့ have not be cut off ဆိုတာဖြတ်တော့မထားတာပြောတာအကုန်ပေါင်းပြမယ်ဆိုရင်လို့ပြမယ်နော် hands and free ဆိုတာလက်တွေခြေထောက်တွေကိုတဲ့Though who has not be cut off ကဖြတ်တောက်ထားခြင်းမခံရသောခြေထောက်တွေလက်တွေကိုဖြတ်တာခြေထောက်ဖြတ်တာလည်းမခံဘူးလက်ဖြတ်တာလည်းမခံဘူးသောသို့အဲ့ဒီပုံကိုယ်တွေကတဲ့အဲ့လိုပြောတာစပ်ပချက်ပေါ့နော်အဲ့ဒီပုံကိုယ်တွေကကြည့်မယ်နော်It is to cast to have them cut off. Do have them cut off ကဖြတ်တောက်ပြီးသားသူတွေပေါ့အဲ့လိုပြောမှာနော် It is to have them cut off ကဖြတ်ပြီးသားရှိတဲ့သူတွေကတဲ့အဲ့လိုပဲပြန်တယ်သူတွေက how set တဲ့အသင်း how set ဆိုတာဘယ်လိုဝမ်းနေလဲဆိုတာအသင်းဆိုတာအဲ့လိုဖြတ်ခံရတဲ့အရာတစ်ခုပေါ့လက်ဖြတ်ဖြတ်မယ်ခြေထောက်ဖြတ်ဖြတ်မယ်တခုအဲ့လိုပဲပြန်မယ်ဟောင်းဆက်ဆိုတာအစစ်ဒီစကဝန်းနေတယ်ဟောင်းဆိုတာဘလို့ဝန်းနေပဲရှိတယ်ဆိုတာကိုပေါ့နော် do no do နဲ့ no ပြန်ဆက်တာ do do no ပေါ့ do က subject ခိုင်းပြီးတော့ do no ဆိုတာအဲ့ဒီပုံကိုယ်တွေသိသလားလုံးဝပြန်ပြောကြည့် who do hands are subject เนาะပြန်ခိုင်းတယ် who do hands are in a free has not be cut off လက်တွေခြေထောက်တွေဖြတ်ခြင်းမခံတော့သူတွေကနော် how said that then it is to have them cut off လက်တွေခြေထောက်တွေဖြတ်ခံထားတဲ့သူတွေကဘလို့ဝမ်းနေပဲရှိတယ်ဘလို့ဆင်းရတဲ့ဆင်းရဲရတယ်ဆိုတာကိုတဲ့ do no သိသလားဒါလိုရင်းမပေါင်းပြရင်ဒါဘာပေါ့လားအရှင်မြတ်မြတ်တပည့်တော်များလက်တွေခြေထောက်တွေဖြတ်ခံဘူးတာမဖြတ်ခံဘူးဒါပေမဲ့အဲ့လက်တွေခြေထောက်တွေဖြတ်ခံထားတဲ့လူတွေကိုကြည့်ပြီးတော့သူတို့တွေဘလို့မျိုးဝမ်းနေရတယ်ခြေခွေရတယ်နားကျင်တယ်ဆိုတာအရှင်မြတ်မြတ်သိလားမသိဘူးလားအခုကျတော့သိတယ်ဘလို့သိတာတော့Yes, sir. That they know that through the idea, I'll be happy to do it. Now, the village, my idea. Go ahead, let it go ahead, my pick and the level, the body, child, the pick and let it pick and then the pick and it. You want to do with another pick and it, the daddy, daddy, go go right, my candle level, the nana pick and the may not jam me, the damn do that. The day, as a blow, look the day, let it, a little bit. Now, did I meet a tapper, did I meet a side that they know through the jarry.လက်မဖြတ်ခံလည်းပဲလက်ဖြတ်ခံတဲ့လူတွေကိုကြည့်ပြီးတော့သိတယ်ပေါ့ဒါနာကျင်တယ် But how do they know this ဘယ်လိုမျိုးသူတို့သိတာတော့နော်ကိုယ်လည်းကိုယ်တိုင်လည်းလက်ဖြတ်မခံဘဲနဲ့အဲ့လိုပြောတာကိုယ်တိုင်လည်းလက်တွေဖြတ်မခံဘူးခြေထောက်လည်းမဖြတ်ခံဘူးကိုယ်တိုင်လည်းတနက်မှန်မှန်ပဲနဲ့တနက်မှန်လို့ရှိရင်နားတယ်ကျင်တယ်ပေါ့ဘယ်လိုသိတာတော့ကဲဘယ်လိုသိတော့ဝဲတဲ့ buying at the sound of the lamination of those who has in free have be cut off they know thisဝဲကောင်းပါပြီတဲ့အဲ့လိုပြောအေးကောင်းပြီဘလို့သိတယ်ဆိုတာပြောမယ် Buying at the sound of the lamination of those who hand in fee have cut off အဲ့ဒါပြမယ် who hand in fee have cut off hand in fee ဆိုတာလက်တွေခြေထောက်တွေကိုတဲ့เนาะ who has be cut off ဆိုတာကဖြတ်တောက်ခြင်းခံပြီးတော့ although အဲ့ဒီပုံကိုယ်တွေရဲ့ all the lamination ဆိုတာငိုကြွေးခြင်းမိတန်းချင်းရှိတဲ့မိတန်းချင်းဆိုတဲ့ the sound ဆိုတာအတန်တွေကိုပါဟီရင်ကြားခြင်းအဖြစ် they know this ဆိုတာ they know this ဆိုတာအဲ့ဒီလက်ခြေတွေမဖြတ်ခံတဲ့သူတွေကလည်းပဲ know this ဆိုတာကအဲ့ဒီလက်ခြေဖြတ်ခြင်းဒီခံတဲ့အခါမှာဘာဖြစ်တော့နာကျင်မှုတွေဒုက္ခတွေရှိတယ်ဆိုတာပါတော့သိတယ်လို့ပြောတာ
ပြန်ပြောပြမယ်နော် Though who has in fee hand up because of let it chat out ဖြတ်ခြင်းမခံရတော့သူတွေရဲ့တဲ့ all the limitation ငိုကြွေးခြင်းပူဆွေးခြင်းမြည်တမ်းခြင်းဆိုတဲ့ by here the sense ဆောင်းသူတို့ရဲ့အတန်တွေကိုကိုယ်တိုင်ကြားခြင်းနဲ့ပဲဟောတနက်ပြခံနေတနက်ပြတဲ့ကသူတို့တွေနော်ဘယ်မှမကြည့်နဲ့ပြောငင်းငယ်လေးတွေကမွေးတော့တနက်ဆိုတာမြင်မှုတာမဟုတ်ဒါပေမဲ့ TV ထိုင်ကြည့်တဲ့ခါကျရင်အဲ့ခေတ္တကတော့သူတို့ခေတ္တကဆိုရင်တော့အိုးကလေးပေါက်စားလေးပေါ့သပြီးတော့ TV ကြည့်တဲ့ခါဆိုရင်တော့အဲ့တော့ကတော့ဝူကုန်းလေးတွေရှိမင်းနောက်ပြီးတော့မြန်မာစကားမှဆိုရင်တော့သူတို့တော့သိသလောက်ရမင်းပိုင်းတို့ဘာလို့အဲ့ခေတ္တကဟိုဟာရဲကိုကိုတို့နေတလင်းတို့ကနောက်မှနဲ့ကြည့်တာမှာကျတော့စပြီးကလေးဘွားတော်မှသူတို့ကနောက်ပိုင်းမှာရှင်ပြပြပြီးတော့တရားတင်စိုးတို့ဘာတို့ပေါ့နောက်ပိုင်းဆိုရင်အခုဆိုရင်လက်ရှိဆိုရင်နေထူးနိုင်တို့ပေါ့ပြည့်ရင်မှာတော့အီအားနဲ့မအောင်လားအဲအဲ့ဒါလေးကိုကြည့်ပြီးအဲ့လိုအတန်လေးတွေကိုနားထောင်ပြီးတော့ဘာဖြစ်တော့တနက်ပြည့်လို့ရှိရင်ဘာဖြစ်တော့နားတယ်ဆိုတာသိရတာမလားဦးကြီးတော့ပေါက်ပိုက်လားအဲ့တော့ကောင်းလားမကောင်းလားဟောအခုတော့မကောင်းဘူးလေအတန်ကြားတယ်မလားညီးတန်နေမကြားဘူးလားဘလို့ပြဘလို့ညီးတော့မကောင်းလို့ညီးတာလားကောင်းတဲ့ညီးရလားဟောဘယ်ကြီးမဖြစ်နိုင်ဘူးဖြစ်နေတယ်ဟမ်မန်လို့မောင်ဖြစ်နိုင်တင်ငန်းတစ်စုံနဲ့ဝင်းငွေတစ်သိန်းချင်းမြင့်နိုင်အောင်မယ်ဟမ်ဒါရင်ဆိုအားကနေပါပြီတော့ကဲသွားအဲ့လိုပြောဒေနိုးရေးဆိုတာအဲ့လိုသိတယ်ပြောတာနော်သူကတခြားသူတွေရဲ့အတွေ့အကြုံပေါ့ခံနဲ့ခံစားပြီးသားလူတွေပေါ့ခုနကပြောတနက်နဲ့ပြလိုက်လို့နာကျင်တဲ့သူတွေရဲ့အတန်ကိုကြည့်ပြီးတော့ကြားပြီးတော့ကိုလည်းပဲဒါဘာတော့နာမှာပဲဆိုတာသိတယ်အဲ့လိုပေါ့ပေါ့ပြောတာဥမာလေးအဲ့လိုမှဆက်ပြောတယ် Just so the great king it is by hearing the glass of water that those who have seen nibbana that they who has not received is no how happy a state is it a great king be mean just so အဲ့လိုပဲတဲ့ it's by hearing the glass of water that those who have seen nibbana now though who has seen nibbana nibban ko ti pi do nibban ko myin pi do de nya pye nibban ko myan maw pyu pi do to a di pogo de ye no the glass war so ra ka kaum mon ma de nibban ye chan da dukha bo glass so ra kaum mon do chan da de no nibban ti chan da de kaum ne so de war so ra sa ka long bo chi mon chin so de sa ka long ni ko de by hearing ba do is by hearing cha chin a pye bo ko ko dai myaw do le be နိဗ္ဗာန်ကိုရောက်ပြီသားပေါ့ဖရာရဟန္တာစကြီးတဲ့ပုဂ္ဂိုလ်တွေရဲ့ချီးမွမ်းခြင်းပေါ့အဲ့လိုပြောတာအတန်တွေကိုဘာဖြစ်တော့ is by hearing ဘာဖြစ်တော့ကြားရင်းနဲ့ပဲ that they who have not received it ပေါ့အဲ့နိဗ္ဗာန်ကိုမရောက်သေးတဲ့သူနိဗ္ဗာန်ကိုမသိသေးတဲ့လူကလည်းပဲတဲ့ no သိရမယ်ပါတော့ how happy a state is ဆိုတော့အဲ့နိဗ္ဗာန်ဆိုတဲ့အခြေအနေက how happy ဆိုတာဘယ်လိုချမ်းသာသူကနဲ့ရှိတယ်ဆိုတာပါတော့သိရမယ်သိနိုင်တယ်လို့ပြောတာသိနိုင်တယ်ရပြီနော်ဘယ်ဒီကိုနာဂစေနာအရှင်မြတ်နာဂစေနာအရှင်မြတ်ဖြေတာလေးဟာကောင်းပါတယ်အဆင်ပြေတယ်တင်းတင်းလျောက်ပတ်တယ်ပေါ့နော်ဦးရှိကြီးဖြေတာလေးကတော့ no ပါဖေဟာတိတ်အဆင်မပြေဟုတ်တယ်မလားဦးရှိကြီးကဝက်လက်ကြောင်ပဲနဲ့အဲ့တော့ here and there for chapra ဒီနေရာမှာပါတော့ chapra for ပြီးဆုံးသွားပြီပေါ့ဗျာအဲ့လိုပြောတာနော် that's all for today ပါဗျာ see you tomorrow ပါဗျာ